တင်ကလေးမိသားစုအပေါ်ပို့ပြီးတန်ရောစင်တွေ့လာအောင်ဘလို့အရာတွေအတူလုပ်ပေးတင်လဲတိုးတက်ပြောင်းလဲလာတဲ့ခေတ်ကြီးထဲမှာမိသားစုဝင်တွေလည်းတဖြည်းဖြည်းအလုံများလာပြီးစိမ့်လာတတ်ကြပါတယ်လူကြီးတွေကကိုယ်အလုပ်ကိစ္စနဲ့ကိုရှုပ်နေတဲ့အချိန်မှာကလေးကိုဂယုမဆိုင်မိပဲပြစ်ထားသလိုဖြစ်တတ်ပါတယ်ကြာလာလို့ကိုကလေးကမိသားစုတွေပေါ်စိမ့်ကားသွားမလားချစ်ချင်းမြတ်တာတွေရော့သွားမလားဆိုပြီးစိုးရိမ်နေရင်တော့ဒီလိုအရာလေးတွေအတူတကွလှုပ်ကြည့်ဖို့အကြံပြုပေးချင်ပါတယ်မိသားစုအတွက်အချိန်ပေးပါအလုပ်ကိစ္စတွေနေ့စဉ်ရုံးတာဝန်တွေကြောင့်မိသားစုပေါ်ဂယုမဆိုင်နိုင်မိတော့တဲ့အထိအလုပ်များနေပြီဆိုရင်ကိုယ့်ရဲ့အားလက်ချိန်ကိုသေချာသတ်မှတ်ထားသင့်ပါပြီကိုယ့်ရဲ့အားလက်ချိန်ကိုကိုယ့်ရဲ့မိသားစုနဲ့အတူကုန်ဆုံးခြင်းကမိသားစုကြားရင်းနှီးချစ်ခင်မှုကိုတိုးတက်စေနိုင်တယ်လို့ကိုဟာသူတို့အပေါ်မှာအလေးနဲ့ထားတယ်ဆိုတဲ့သဘောကိုသက်ရောက်စေပါတယ်လေ့ကျင့်ခန်းအတူလုပ်ပါနေသားတဲ့အားလက်ရက်လေးမှာကိုယ့်ရဲ့ကလေးနဲ့အတူလေ့ကျင့်ခန်းအတူလုပ်ကြည့်ပါလေ့ကျင့်ခန်းလုပ်ခြင်းဟာကိုယ့်ရဲ့ကလေးကိုပိုမိုနိုးကြားတက်ကြွစေသလိုလေ့ကျင့်ခန်းအတူလုပ်ရင်းနဲ့လေကိုကလေးနဲ့အတူရေမောပျော်ရွှင်စွာနဲ့စကားပြောခြင်းဟာမိသားစုကြားရင်းနှီးမှုကိုတိုးပွားစေနိုင်ပါတယ်မနက်ခင်းလေးမှာလမ်းတူလျှောက်တာပြေးတာစက်ဘိန်းစီးတာအစရှိတဲ့လေ့ကျင့်ခန်းတွေကိုအိမ်ထဲမှာရောအိမ်ပြင်မှာပါအတူတကွတက်ကြွစွာလုပ်ကြည့်လို့ရပါတယ်အာဟာရရှိတဲ့မုန့်တွေအတူလှုပ်ရှားပါညဘက်အလောက်ကပြန်ရောက်တဲ့အချိန်ဖြစ်စေရုံးပိန်းရက်တွေမှာဖြစ်စေကိုယ့်ရဲ့ကလေးနဲ့အာဟာရရှိတဲ့မုန့်တွေအတူလှုပ်ရှားကြည့်ပါကလေးတွေကတယောက်တည်းရှိတဲ့အချိန်မှာအသင့်စားလို့ရတဲ့အာလူးကြော်တွေကုကီးမုန့်တွေယူစားတတ်ပါတယ်ဒီတော့ကလေးအတွက်ကျန်းမာရေးထိခိုက်စေမဲ့မုန့်တွေအစားအာဟာရလည်းဖြစ်ကျန်းမာရေးနဲ့လည်းညီညွတ်တဲ့မုန့်တွေကိုအတူပျော်ပျော်ပါးပါးလှုပ်ရှားတာကပိုကောင်းပါတယ်ကလေးတွေကိုအပူမလောင်စေဖို့မထိခိုက်မိစေဖို့တော့အမြဲဂရုတစိုက်ကြည့်ရှုနေပေးပါတစ်ပင်ပန်းမှန်တွေကိုစိုက်ပျိုးပေးပါတဘာဝပတ်ဝန်းကျင်ကိုထိမ့်သိမ်းရာရောက်သလိုကိုမိသားစုအတွက်လည်းနေ့စဉ်အတူတကွဂရုတစိုက်လှုပ်ပေးလို့ရမယ်အလုတ်တာဝန်လိုဖြစ်စေပါတယ်ကိုယ့်ရဲ့ကလေးကိုငယ်စဉ်တည်းကပတ်ဝန်းကျင်ကိုဂရုစိုက်အလေးထားတတ်လာအောင်အလေးအကျင့်လုပ်ပေးလို့ရပါတယ်ကိုယ့်ရဲ့ခြံထဲမှာသီးပင်စားပင်လေးတွေစိုက်ပျိုးလို့ရသလိုအလှပန်းပင်လေးတွေတစ်ပင်ငယ်လေးတွေကိုပန်းအိုးလေးနဲ့လည်းတေချာစိုက်ပျိုးလို့ရပါတယ်စာအုပ်အတူဖတ်ပေးပါစာဖတ်ခြင်းဟာစိတ်ကိုတည်ငြိမ်စေပြီးအထွေထွေဘဟုတုတတိုးပွားစေလို့ကလေးတွေကိုငယ်စဉ်တည်းကစာဖတ်တဲ့အလေးကျင့်ရအောင်လုပ်ပေးတာအကောင်းဆုံးပါပဲအပတ်စဉ်လစဉ်စာအုပ်ကောင်းလေးတွေတွေ့တိုင်းဝယ်စုထားပြီးကိုအားတဲ့အချိန်လေးမှာကလေးနဲ့အတူဖတ်တာဖြစ်စေကလေးတွေကိုဖတ်ပြတာဖြစ်စေလုပ်ပေးနိုင်ပါတယ်ထမင်းလက်ဆောင်စားပါလူကြီးတွေကလည်းအလုပ်တစ်ဖက်ကလေးတွေကလည်းတောင်းတစ်ဖက်နဲ့မို့မနက်စာနဲ့နေ့လယ်စာအတူမစားနိုင်ရင်တော့ညစာကိုတော့ထမင်းဝိုင်းမှာအတူဝိုင်းဖွဲ့စားတောက်သင့်ပါတယ်ထမင်းစားရင်လည်းတနေ့တာဖြစ်ပျက်ခဲ့သမျှအတွေ့အကြုံတွေကိုကိုယ့်ရဲ့မိသားစုကိုပြန်လဲဝေးမျှခြင်းဟာမိသားစုကြားရင်းနှီးချစ်ခင်မှုကိုလည်းတိုးစေနိုင်ပါတယ်ရုံးပိတ်ရက်အားလက်ရက်တွေမှာကိုယ့်ရဲ့ကလေးနဲ့မုတ်တူလှုပ်ရှားတာဖြစ်စေအပြင်ထွက်ပြီးစားတောက်ဆိုင်ကောင်းကောင်းလေးတွေမှာထွက်စားတာဖြစ်စေအချိန်ကုန်ဆုံးပေးပါအခုမျှဝေပေးခဲ့တဲ့အချက်လေးတွေကတော့တင်းရဲ့ကလေးမိသားစုပေါ်မှာပိုပြီးတန်ရောစင်တွေ့လာအောင်လှုပ်တဲ့အချက်လေးတွေကိုမျှဝေပေးခဲ့တာပဲဖြစ်ပါတယ်